မင်္ဂလာပါကျွန်တော်နာမည်မျိုးမင်းသိမ်းပါဆိုခုပေါ့နော်ဒီဟုတ်တယ်ဆောင်းလာတာရှိတယ်ဒါကြီးဒါကြီးတော့တော့ကြာကျွန်တော်တို့ဆိုရင်တော့7နှစ်လောက်ဖြစ်သွားပြီဒီတော့လည်းပဲဒီစားလာခင်မင်းစားလာခဲ့ပါတယ်ရှိပါရဲ့ကျွန်တော်ကတားလေးရောက်တမီးတစ်ယောက်ရှိတယ်အရေးလောက်ရှိတားကြီးက13နှစ်ငွေတော့3နှစ်ကျွန်တော်နေတော့ပါတယ်ဗျာယောဂဖြစ်တဲ့ဆိုတော့ดูเนี่ยตองๆแล้วไม่ถอดเยอะอ่ะทําไมมีตาพวกก็တော့มันได้ยกกันโอเคชินอ่ะเฮ้ยนี่น้องชินอ่ะล่ะวะดีโตไปจုံโตไปไล่ชินอ่ะโหบ้าฉีไล่ดิบ้าก็ฉีไล่งาไล่ไอ้หล่อမျိုးบ่ชินเนี่ยลุกตะคู่อ่ะเลยเอาเปลี่ยนลุกไปอ่ะยีนตะคู่โหแต่มาไอ้หล่อမျိုးลุกดิโหชินดิปะสันนี่ไล่ฉีได้ฉีไล่ตะเหมียวเปลี่ยนสัดไล่เปลี่ยนลุกไล่ไอ้หล่อမျိုးเว้ยบัวยกกันเนี่ยนี่อ่ะကိုဘွားတခုကိုပြပြတာပေါ့နော်တိုင်းနာပါလေကိုလိုထဲမှာမက်ကတော့ပြေးပါတယ်ကိုလိုတက်တယ်ကွာဈေးရောင်းတဲ့ခါမှာអော်လို့မရဘူးမက်ပိုက်ထားတဲ့အတွက်ဒါမဲ့ချုပ်ပြီးអော်တယ်អော်ပဲသူတို့ဝယ်ကြည့်လိုက်ပြည်သာអော်អော်ပြတယ်ဒါမျိုးလေးကြီးရှိတယ်ကိုလိုအဲ့လိုတော့လုပ်ပြရကွာဈေးကတော့လူတိုင်းမှာတော့လူတိုင်းမှာမပြေးနိုင်ဘူးပတ်တော့တို့ဝယ်ရတဲ့အတွက်အဲ့ဆိုကိုလိုလည်းဝယ်တော့ဝယ်တာပဲစိတ်မပြေတာရှိတဲ့အတွက်ဟုတ်တယ်မလားအဲ့လိုမျိုးလေးတော့ဝယ်ပြရညီအားကိုယ်တော့ဘေးရရှာရတာပေါ့ညီမယ်လေလူကဒီလောက်ကြီးစင်မမပြေတဲ့ဘောကမိသားစု9ယောက်နဲ့တာမီတာဘာနေအောင်လို့9ယောက်အားဘလို့လို့ပြီးတော့ပထမလဲလဲမယ်ညီကိုတော့ရှာရတယ်သူများရှာခင်းကားရတယ်ဒါပေမဲ့ချိန်နဲ့ပြဆက်ရတယ်ဟုတ်တယ်မအဲ့လိုမျိုးလေးတော့ရှိတယ်ညီစင်ကပြေညီပြောလို့ပေါ့ကွာပြေလောက်ုံလေးပဲရှိတယ်အများကြီးတော့မပြေဘူးလူဘောကမဟုတ်ကိုရုံးကန်နေတော့လေးပဲရုံးကန်ပေးရတာဒါပေမဲ့ကိုသားသမီးမိသားသမီးတွေစားအောင်ယုံလေးပဲကွာဖြည်းဖြည်းပါညာလာတော့ကိုကျင့်တယ်ဘာလို့ကျင့်တယ်လဲဆိုတော့ဒီကောင်းလေးမပြတ်အောင်သူများနိုင်ငံတွေမှာအနံ့ပြတ်နေတဲ့အချိန်မှာကိုတို့ဒီမှာဒီလောက်မဖြစ်ဘူးဆိုတော့ကိုအဲ့တပောက်ကိုကျေးဇူးတင်တယ်ဘာလို့လဲကိုတို့ကကြောက်တိယောဂမပြတ်နေတော့ကိုနည်းနည်းတော့ကျေးဇူးတင်တယ်အများကြီးတော့ကျေးဇူးမတင်ဘူးနည်းနည်းပဲကျေးဇူးတင်တယ်ဘာမကြမ်းမှာလဲဒီကောက်ပဲစားတယ်။အင်းဘယ်နိုင်ငံကပါတီဆိုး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 ဆို
你是要丢给我的但是你就在不行不行是那你的但是不在里面我到那个地方的路我在这里丢给我的哎这个不行啊啦啊没啊慢点啊里啊没啊慢点啊路啊啦慢点啊做啦我过爸爸们过过那标准问你可能我要没的陪你没啊大家要我听不住没来的路没啊台米路听不住啦都要我在一样的没有都满弄的路没去啦弄的路呢都不管嘛听路没有过标的
哎呀，我都走过啊。对呀，我天天听懂没有？都啊，高妹妹，都奥马奥马奥马，明天去再做。去了不？比如说来哪的了，来哪的了，来哪的？嗯。大妹，阿妹呀，咱还比龙天呀了。都对呀，我天天，没得路嘛，过困难，表示不，俺要没了，俺要了。对呀，没对呀，我天天听懂没有？没接触电话。အနုပညာရှင်တွေရဲ့တည်ငြိမ်တွေကိုအချိန်ကြာတစ်ပတ်ကြီးသိရှိစေနိုင်မှု Dostar Channel ရဲ့ Facebook Page ကို Like and Follow လုပ်ပါ Dostar Channel ရဲ့ YouTube Channel ကိုတော့ Subscribe လုပ်ထားပေးပါခင်ဗျာ